အဂရိလိုက်စားမှုနဲ့ဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဟောင်းဦးဖန်ထူအပါဝင်၅ဦးအမှုမှာတရားလိုဖြစ်သူကိုတရားစွဲဆိုခံထားရသူဒေါ်တိတ်တိတ်ခင်ရဲ့ရှင်နေကပြန်လည်မင်းမြတ်မှုပြီးစီးခဲ့တယ်လို့သိရပါဗျ။တရုတ်ဆောင်အောင်ရဲထွေအသက်ခံရတဲ့အမှုမှာအဂရိလိုက်စားမှုနဲ့ဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဟောင်းဦးဟန်ထူအပါဝင်၅ဦးကိုဇန်နဝါရီလ17ရက်နေ့ကရန်ကုန်တိုင်းဒေသကြီးတိုင်းတရားလွှတ်တော်မှရုံးထုတ်ခဲ့တာဖြစ်ပါတယ်။ဒီရုံးချိန်မှာတရားစွဲဆိုခံထားရသူ၅ဦးတည်းကဒေါ်တိတ်တိတ်ခင်ရဲ့ရှင်နေကတရားလိုဦးမိုးနိုင်ကိုဒေါ်တိတ်တိတ်ခင်အမှုနဲ့ပတ်သက်ပြီးပြန်လည်စစ်ဆေးမင်းမြတ်မှုပြီးစီးခဲ့တယ်လို့သိရပါတယ်။အဲဒီနောက်တရားသူကြီးကဇန်နဝါရီလ17ရက်နေ့ကိုရုံးချင်းပြန်လဲချိန်ဆခဲ့ပြီးဖမ်းဆီးခံထားရသူဦးကိုကိုလေးနဲ့ပတ်သက်ပြီးတရားလူကိုစစ်ဆေးသွားမယ်လို့သိရပါဗျ။အဲ့ဒီအမှုကို2018ခုနှစ်စက်တဘာလ25ရက်နေ့ကရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာစတင်တရားစွဲဆိုခဲ့တာဖြစ်ပြီးဥပဒေချုပ်ဟောင်းဦးဟန်ထူကိုအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုထားကကျန်တဲ့သူတွေကိုတော့အဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်56နဲ့တရားစွဲဆိုထားတာဖြစ်ပါတယ်အဂရိလိုက်စားမှုတိုက်ဖြည့်ဥပဒေပုံမှန်55နဲ့ပြစ်မှုထင်ရှားပါကထောက်နဲ့အမြင့်ဆုံး15နှစ်ချမှတ်နိုင်ပြီးအဂရိလိုက်စားမှုတိုက်ဖြည့်ဥပဒေပုံမှန်56မှာပြစ်မှုထင်ရှားပါကထောက်နဲ့အမြင့်ဆုံး10နှစ်အထိချမှတ်နိုင်တယ်လို့2013ခုနှစ်အဂရိလိုက်စားမှုတိုက်ဖြည့်ဥပဒေမှာပြဋ္ဌာန်းထားတာဖြစ်ပါတယ်